အားလုံးပဲမင်္ဂလာပါဇေယျလက်ထုံးတဲ့ channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ရဲ့ channel မှာဆိုရင်အပတ်စဉ်ဗုဒ္ဓဟူးနေ့နဲ့တနင်္ဂနွေနေ့တိုင်းမှာဗီဒီယိုအသစ်လေးတွေအများတန်းတင်ပေးလျက်ရှိပါတယ်အဲအကြောင်းမို့လို့ဗီဒီယိုအသစ်တွေတိုင်းတွေ့ရအောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ဖို့မမေ့ကြပါနဲ့เนาะအားလုံးပဲဒီနေ့မှာတော့ကျွန်တော်လုပ်ပြပေးသွားမယ့်ဟာတော့ကျွန်တော်ဒီစာပေခုံတွေပေါ်မှာမရှိမဖြစ်လိုအပ်တဲ့အရာပေါ့เนาะဒါကတော့ကျွန်တော်စမ်းသပ်ဘုတ်ခုံလေးပဲဖြစ်ပါတယ်ကျွန်တော်ဒီ short ဖြစ်တဲ့အချိန်ကျရင်တည်ရမယ့်ဟာလေးပြီးတော့ကျွန်တော်ဒီကြိုးတွေပါကောင်းမကောင်းဆန်းလို့ရမယ် coin တွေပါကောင်းမကောင်းဆန်းလို့ရမယ်အဲ့လိုမျိုးကျွန်တော်စာပေခုံပေါ်မှာမရှိမဖြစ်လိုအပ်တဲ့စမ်းသပ်ဘုတ်ခုံလေးကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်လိုအပ်မယ့်ပစ္စည်းတွေကတော့ကျွန်တော်ဒီလိုမျိုးမီလုံးတစ်လုံးလိုမယ်ဒီလိုမျိုးမီလုံးပါเนาะဒီလိုမျိုးတစ်လုံးလိုမယ်ပြီးတော့သူ့ကိုတက်ဖို့အတွက်ခေါင်းလိုမယ်ပြီးတော့ကျွန်တော်ဒီ black ခုံလိုပါမယ်ပြီးွားရင်တော့ကျွန်တော်တို့ဒီမှာအိမ်မှာရှိတဲ့သားအဟောင်းလေးပုံမှာပဲပေါ့နော်ဒီလိုမျိုးလေးဆင်ထားလိုက်တယ်ဒါတော့ဒီလိုမျိုးသားအဟောင်းရှိရင်လည်းသားအဟောင်းနဲ့တုံးလို့ရတယ်ဒါမှမဟုတ်လည်းကျွန်တော်ဒီခုံတွေပေါ့နော်ခုံတွေကျွန်တော်ဝယ်လို့ရပါတယ်အကောင့်လေးနဲ့ဆိုတော့ပိုအဆင်ပြေပေါ့နော်ကြိုးတွေကအောက်ကသွားလို့ရတယ်ကျွန်တော်ဒီလိုမျိုးသားနဲ့ဆိုရင်ကြိုးတွေကအောက်ကသွားလို့တော့မရဘူးပေါ့နော်ကြိုးတွေကဒီအပေါ်ကသွားရပါမယ်ဟုတ်ကဲ့အခုကျွန်တော်ပထမဆုံးအနေနဲ့ကျွန်တော်ကဘာလုပ်မလဲဆိုတော့ဒီကတ်ကောင်းမှာကျွန်တော်ကျိုးနှစ်ပင်ထုတ်ထားလိုက်ပါတယ်တပင်အရှိတပင်နဲ့တူနဲ့ပေါ့နော်ကျိုးနှစ်ပင်ထုတ်ထားလိုက်တယ်ပြီးွားရင်ကျွန်တော်ကဒီ breaker ပေါ့နော်ဒီ breaker မှာကျွန်တော်ကဒီ2ပင် black တက်ထားလိုက်ပါတယ်အဝင်ဘက်2ပင် black တက်ထားရတဲ့အထွက်မှာကျွန်တော်ကကျိုးတပင်တက်ထားတယ်အထွက်မှာကျွန်တော်ဒီကျိုးတပင်ပဲတက်ထားသေးရပေါ့နော်ကျန်တာဘာမှမတက်သေးပါဘူးအခုကျွန်တော်တို့စပြီးတော့ဆင်ပါမယ်ဒီမှာကျိုးနှစ်ပင်ရှိရတော့ဒီကောင်လေးကိုကျွန်တော်နေရာရင်ဆုံးချပါမယ်ပြီးွားရင်ကျွန်တော်ဒီကျိုးအတူကကြတော့ကျွန်တော်ဒီကောင်ရဲ့အထွက်နောက်တစ်စကိုကျွန်တော်ဝင်ပါမယ်ဒီမှာအထွက်တစ်စပါဒီမှာဘောနော်ဒီကကျွန်တော်အဝင် supply ကျိုးနှစ်စပါနော်ဒါတော့2ပင် black ပါ2ပင် black နှစ်စပြီးမှတစ်စကတဲထွက်သွားတယ်တစ်စကမီလုံးစီဝင်သွားတယ်မီလုံးကပြန်ထွက်တဲ့တစ်စဒီမှာပါပြီးတော့ကျွန်တော်အခုဒီကောင်လေးကိုနေရာချပါမယ်ကဲပါတော့အခုဒီမှာကျွန်တော်ကျိုးနှစ်စားရှိမယ်ဒီမှာကျွန်တော်အဝင်တစားနေပြီးတော့ဓာတ်ရိုက်လာတဲ့တစားရယ်ပြီးတော့နောက်တစားတော့ကျွန်တော်ဒီမီလုံးစီကိုဝင်တယ်မီလုံးကပြန်ထွက်တဲ့တစားရယ်ဒီမှာနှစ်စားရှိပါမယ်အနှစ်စားကိုကျွန်တော်ဒီမှာ line နဲ့ neutral ပေါ့နော်ဒီ line နဲ့ neutral မှာနှစ်ခုမှာဒီနှစ်စားကိုတက်ပါမယ်ကျွန်တော်ဒီမီလုံးကဖြတ်လာတဲ့ကောင်ကိုကျွန်တော် line မှာတက်ပါမယ်ပေါ့နော်မီလုံးကနေပြန်လာတဲ့ကောင်ကိုကျွန်တော်ဒီ line မှာတက်ပါမယ်ပါကျွန်တော်ဒါမီလုံးကလာတဲ့ကောင်ကိုကျွန်တော်ဒီ line မှာတက်ပြီးသွားပြီဒါတော့ဒဲလာတဲ့ကောင်ကိုကျွန်တော် neutral မှာတက်လိုက်ပါမယ်ကဲဒါဆိုရင် line neutral နဲ့စားတက်ပြီးသွားပြီပြီးတော့ဒီကောင်လေးကိုကျွန်တော်ဒီမှာမူလီလေးဖြုတ်ရအောင်ဒီစကူလေးဖြုတ်လိုက်ပါအောင်မယ်
โอเคအခုဆိုရင်ကျွန်တော်ဒီစမ်းသပ်ခုံလေးရပြီပေါ့နော်အခုဒီကောင်လေးကိုစပြီးတော့စမ်းသပ်ပါမယ်စမ်းသပ်မယ်ဆိုတာဒီကောင်လေးကအခုဆိုရင်ဒီမှာ breaker အဝင်ကျွန်တော်ဒီကောင်လေးကဘယ်လိုမျိုးဆိုရင်သိရမလဲဆိုတော့ကျွန်တော်ဒီကနေဝင်သွားတယ်ဗျာတစားကြော်ဒီ black ခုံရောက်သွားပြီနောက်တစားတော့ကျွန်တော်ဒီမီလုံးစီရောက်မယ်မီလုံးကပြန်တဲ့တစားဒီ black ခုံမှာရမယ်တကယ်လို့ကျွန်တော်ဒီဘက် low side မှာ short ဖြစ်တယ်ဆိုရင်ဒီနှစ်ခုကပူသွားမှာဗျာဒီနှစ်ခုပူသွားပြီဆိုရင်ကျွန်တော်ဒီမှာနေဒါ line ပဲထားပေါ့နော် line ကနေပြီးတော့ဒီကိုရောက်မယ်ဒီကနေပူပြီးသွားရင်ဒီကိုရောက်သွားမယ်ပေါ့နော်အဲဆိုမီလုံးစီမှာ line တစားရောက်မယ် neutral တစားရောက်မယ်အဲဆိုဒီမီလုံးကလုံးဝလင်းသွားမယ်ပေါ့နော်တကယ်လို့အဲ့လိုမဟုတ်ဘူးကျွန်တော်ဒီဘက် low side ဘက်မှာ short မရှိဘူးဆိုရင်ဒီဘက်နှစ်ခုကကျွန်တော်ပုံမှန်တိုင်းသွားမယ်အဲ့ဒါဆိုရင်ဒီကကောင်ကဒီကိုလာမယ်ပြီးတော့ဒီမီလုံးကဒီ neutral line စားဖြစ် neutral စားဖြစ်ပြီးတော့တစားကြီးလာဒီတစားကျတော့ကျွန်တော်ဒီမီလုံးစီကိုဖြတ်မယ်မီလုံးကနေပြန်ထွက်လာဒီ low side ကိုလာမယ်ပြီးတော့ low side က run မယ်ပေါ့နော် low side က run တဲ့ပုံမှာကျွန်တော်ဒီပစ္စည်းပေါ်မူတည်ပြီးတော့မီးကမိန်လေးလင်းတာတို့ဘာလို့အဲ့လိုမျိုးရှိမယ်ပေါ့နော်ဒီ short ဖြစ်တယ်ဆိုရင်မီးကတော့လုံးဝလင်းသွားမယ်ပေါ့နော်အခုကျွန်တော်စပြီးတော့စမ်းသပ်ကြပါမယ်ဒီ 2 pin black ကိုကျွန်တော်ဒီမှာပေါ့နော်ဒီမှာကျွန်တော်ထိုးလိုက်ပါပြီsorry 2 pin black မထိုးခင်ကျွန်တော်ဒီမီလုံးလေးအရင်တက်မယ်ပေါ့နော်ကျွန်တော်ဒီမီလုံးလေးအရင်တက်ပါမယ်မီလုံးတက်ပြီးသွားပြီဆိုရင်ကျွန်တော်ဒီ2 pin black လေးထိုးမယ်ပေါ့နော် breaker တင်မယ် close ဖွင့်မယ် okay ဒီမှာမီးလာပြီပေါ့နော်အခုကျွန်တော်ဒီခဲကောက်ကိုကျွန်တော်အရင်ဆုံးစမ်းကြည့်မယ်ပေါ့နော်ဒီမှာပါဒါခဲကောက်ပလက်ဒီမှာခဲကောက်ဒီခဲကောက်ကိုကျွန်တော်ဒီမှာထိုးလိုက်ပြီဒီမှာခဲကောက်မီးလာပြီဒီမှာမီးကမိန်လေးပဲလင်းတယ်လုံးဝမိန်လေးဆိုမိန်လေးမှလင်းတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီလှုပ်ဆိုင်ရကောင်းတယ်ပေါ့နော်ဒီခဲကောက်ကကောင်းတယ်တကယ်လို့ဒီခဲကောက်ကမကောင်းဘူးဆိုရင်မီးကလုံးဝလင်းထိန်သွားမယ်ပေါ့နော်အဲ့ဒါဆိုရင်ဒီခဲကောက်ရပြီပြီးသွားရင်အခုကျွန်တော်ကကြတော့ short လုပ်ပြီးတော့စမ်းကြည့်မယ်ပေါ့နော် low side ကို short လုပ်ပြီးစမ်းကြည့်ကျွန်တော်ဒီမှာ2 pin black ရှိရယ်2 pin black ဟိုမှာဒီမှာကျွန်တော်ကျိုးနှစ်ဆလုံးဝပူထားတယ်ဒီမှာပါကျွန်တော်ဒီကျိုးနှစ်ဆလုံးဝပူထားတာ short ဖြစ်နေတဲ့အနေထားပေါ့နော်ဒီကောင်ကျွန်တော်ထိုးကြည့်လိုက်မယ် okay ဒါဆိုရင်မီလုံးကဒီလိုမျိုးကြီးလင်းသွားတယ်ပေါ့နော်ဒါဆိုရင်ကျွန်တော် low side ဘက်မှာ short ဖြစ်နေပြီဆိုတော့ကျွန်တော်အလွယ်တကူသိနိုင်တယ်ပေါ့နော်ပြီးတော့ကျိုးကောင်းမကောင်းကျွန်တော်ဒီကျိုးတွေကိုကောင်းမကောင်းကိုကျွန်တော်ဒီထိပ်ကိုပူးပြီးတော့လည်းဒီလိုမျိုးထိုးပြီးတော့စမ်းလို့ရတယ်ပေါ့နော်ကျိုးကောင်းမကောင်းအခုကျွန်တော်ဒီဂလူးကန်ပေါ့နော်ဒီဂလူးကန်လေးစမ်းကြည့်ပါမယ်ဒီဂလူးကန်ဒီမှာပါ2 pin black ကျွန်တော်ထိုးလိုက်ပါပြီโอเคဒါမှမီးရမိန်လေးပဲလင်းတယ်ပေါ့နော်လုံးဝမိန်လေးဆိုတော့မိန်လေးပဲလင်းပါတယ်ခလုတ်ပိတ်လိုက်ပြီမလင်းတော့ခလုတ်ဖွင့်ရင်မိန်လေးလင်းမယ်ကျွန်တော်ဥမာကိုထမင်းပေါင်းတို့ဒယ်နီတို့ကိုပြင်ပြီးွားလို့ကိုဒီ wiring တွေပါကိုစိတ်မချဘူးအချိန်ကျရင်ကိုပြန်ဆမ်းမယ်ဆမ်းတဲ့အချိန်ကျရင်အဲ့လိုမျိုး short ရှိမရှိကိုကျွန်တော်ဒီလိုမျိုးနီးနဲ့လည်းဆမ်းလို့ရပါတယ်ဒါကတော့ကျွန်တော်ဒီ service ခုံတွေပေါ်မှာမရှိမဖြစ်လို့အပ်တဲ့စမ်းသပ်ပုတ်ခုံလေးပဲဖြစ်ပါတယ်ခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုမှာအမားတွေပါဝါမယ်ဆိုရင်လည်းအားလုံးတောင်းပန်ပါတယ်ခင်ဗျကျွန်တော်ကတော့ဇေယျ electronic channel မှာဇေယျဖြစ်ပါတယ်အားလုံးပဲနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်